မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ August 3ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီကနေ့သတင်းတွေထဲမှာတော့ရခိုင်ပြည်တောင်ကုန်းမြို့နယ်မှာမြေရင်မြင့်တက်တာကြောင့်ကမ်းမပြူပြီးအိမ်အလုံးရေ30ကျော်ပျက်စီးခဲ့ပါတယ်။ထိုင်းကယာယီလက်ခံထားတဲ့ Greeny စစ်ဘေးရှောင်ကလေးတွေအာဟာရချို့တက်မှုနဲ့ရင်ဆိုင်နေရပါတယ်။သတင်းလွှာတွေထဲမှာတော့ Greeny ပြည်နယ်ဒမော့ဆိုစစ်မျက်နှာမှာဘလို့အခြေအနေတွေကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်အလောင်းတွေကို KNDF ကမြေမြုပ်တင်းကျုပ်ပေးခဲ့ရတာပါလေတရုတ်နယ်စပ်မူဆယ်မြို့ကတိုက်ပွဲအကြောင်းသတင်းပေးပို့ချက်စစ်ကောင်စီရဲ့လူငင်းခွင့်မှာရခိုင်တပ်တော် AA နဲ့ဆက်ဆက်သူတွေလွတ်မြောက်လာတဲ့အကြောင်းနဲ့ချင်းပြည်နယ်ကမောခါမုံတိုင်းဒုက္ခသည်တွေအကူအညီမရဖြစ်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရခိုင်ပြည်နယ်တောင်ကုန်းမြို့နယ်ကလျောင်ကျေးရွာမှာကလျောင်မြေရေမြင့်တက်လာပြီးလိုင်းပုတ်ခတ်လို့ကဘာပြိုကျပြီးလူနေအိမ်30ခန့်ပျက်စီးဆုံးရှုံးသွားပါတယ်။ကလျောင်ကျေးရွာအနောက်ဘက်ကလျောင်မြေရေမှာဩဂုတ်လ1ရက်နေ့နာနဲ့9နာရီကျော်ခန့်ကဒီရေတွေမြင့်တက်ပြီးဒီလိုင်းတွေရိုက်ခတ်လို့လူနေအိမ်တွေပျက်စီးသွားတာဖြစ်ပါတယ်။ကျန်တဲ့လူနေအိမ်40ကျော်ကလည်းကဘာပြိုကျမှုမှာစိုးရိမ်ရတဲ့အတွက်လူနေအိမ်တွေကိုဖြိုချရပြီးပေးလို့ရကိုပြောင်းရွှေ့နေရတယ်လို့သိရပါတယ်ပြီးခဲ့တဲ့2022ခုနှစ်ဇူလိုင်လ2ရက်နေ့တုန်းကလည်းတောင်ကုန်းမြို့ကူတာရက်ကွက်မှာမိုးတေးထန်စွာရွာတွင်းလို့မြစ်ကပားပြိုကျခဲ့ပြီးလူနေအိမ်၄လုံးနဲ့ကားဝေါ့ရှော့တစ်ခုပြိုကျပျက်စီးဆုံးရှုံးသွားခဲ့ရပါတယ်ထိုင်းကယာယီလက်ခံထားတဲ့စစ်ဘေးရှောင်တွေထဲ9နှစ်အောက်ကလေးငယ်400ကျော်ဟာအာဟာရလုံလောက်စွာမရရှိတာကြောင့်အာဟာရချို့တဲ့မှာကိုစိုးရိမ်ရတယ်လို့ဂရီနီကျန်းမာရေးဌာနကညွှန်ကြားရေးမူနော်ခူဖော့ကပြောပါတယ်သူတို့ဟာဒေါနုကုစစ်ဘေးရှောင်စခန်းကဖြစ်ပြီးပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့မှာလေရင်နဲ့ဘုံကျဲခံရပရနောက်ထိုင်းဘက်ခြံကယာယီလက်ခံထားတဲ့သူတွေဖြစ်ပါတယ်လက်ရှိမှာစစ်ဘေးရှောင်4000ဝန်းကျင်ရှိနေပြီးထိုင်းအာဏာပိုင်တွေကကိုယ်တိုင်ချက်ပြုတ်စားသောက်ခွင့်မပေးသေးတာကြောင့်အလူရှင်တွေနဲ့စခန်းနေပြည်သူတွေစုပေါင်းပြီးချက်ပြုတ်ပေးကထမင်းထုတ်တွေပေးဝေပြီးတော့စားသောက်နေရဆဲဖြစ်ပါတယ်။12နှစ်အောက်ကလေးငယ်တွေကိုနေ့စဉ်အာဟာရတိုက်ကျွေးတဲ့အနေနဲ့ပဲနို့တွေပေးဝေတာရှိနေပေမဲ့နောက်ပိုင်းမှာတော့9နှစ်အောက်ကလေးတွေကိုပဲပေးဝေတော့တယ်လို့စစ်ဘေးရှောင်မိခင်တယောက်ကပြောပါတယ်။လက်ရှိမှာတော့အဲ့ဒီစစ်ဘေးရှောင်တွေကိုတရက်မှာထမင်းနှစ်နှစ်သာကျွေးမွေးနိုင်သေးတာကြောင့်တချို့ကလေးငယ်တွေကဝဝလင်လင်မစားရကြဘူးလို့စစ်ဘေးရှောင်တွေကပြောပါတယ်တနင်္လာနေ့တိုင်းဒေသကြီးပုတ်ပြင်းမြုံနယ်ထောင်မွန်ကျေးရွာကမိသားစု၃ဦးတနတ်နဲ့ပြစ်တက်ခံရတာကြောင့်ဖခင်နဲ့မိခင်ဖြစ်သူတေဆုံးသွားပြီးတားဖြစ်သူမှလည်းဒဏ်ရာပြင်းထန်ရရှိခဲ့တယ်လို့တိုင်းပကဖာကတာဝန်ခံကတာဝန်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့ဩဂုတ်လ၁ရက်နေ့ည9နာရီချိန်လောက်တုန်းကအသက်68နှစ်အရွယ်ဦးခင်မောင်လွန်တို့မိသားစုနေထိုင်တဲ့ဥယျာဉ်ခြံထဲကနေအိမ်မှာရှိနေတဲ့အချိန်တနတ်သမား၂ယောက်ကဝင်ရောက်လာပြီးတနတ်နဲ့ပြစ်တက်သွားခဲ့တာပါပြစ်ခတ်ခံရတာကြောင့်ဦးခင်မောင်လွန်ဟာဝမ်းပိုက်နဲ့ရင်ဘတ်တွေမှာကြည်စံထိမှန်ဒဏ်ရာရရှိပြီးစနီးဖြစ်သူအသက်60အရွယ်တော်မြင့်ခိုင်မှာလည်းညာဘက်ညက်ရိုးနဲ့ရင်ဘတ်တွေမှာကြည်ထိမှန်ဒဏ်ရာတွေရရှိပြီးနေရာမှာပဲတေဆုံသွားခဲ့ပါတယ်ရှမ်းပြည်နယ်တောင်ကြီးခရိုင်ရွာငံမြို့နယ်မှာဒေသခံအမျိုးသား၄ယောက်ကိုဓနုပြည်သူ့လွတ်မြောက်ရေးတပ်ဦး DPLA နဲ့ပတ်သက်တဲ့ဆိုပြီးတော့စစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားပါတယ်ဇူလိုင်လ31ရက်နေ့ညပိုင်းကလွှာစင်ရွာနဲ့ပန်ရင်တောင်ရွာကအမျိုးသား၄ယောက်ကို DPLA နဲ့ပတ်သက်တဲ့ဆိုရဲဆွဆွဲချက်နဲ့စစ်ကောင်စီတပ်ဖွဲ့တွေကနေအိမ်အသီးသီးကနေဖမ်းဆီးသွားတာဖြစ်ပါတယ်ပဲရင်တောင်မှာဖြစ်စည်းခံရတဲ့နေအိမ်ဟာဦးတင်ဦးဆိုသူရဲ့နေအိမ်ဖြစ်ပြီးသူတို့လာရောက်ဖမ်းတဲ့အချိန်အိမ်ကိုလည်းမီးရှို့ခဲ့တယ်လို့ဆိုပါတယ်ပဲရင်တောင်ရွာဟာ2022ခုနှစ်ဧပြီလမှာလေကြောင်းတိုက်ခိုက်မှုခံခဲ့ရပြီးဒေသခံရွာသား6ယောက်ကိုလည်းစစ်ကောင်စီက PDF လို့ဆွဆွဲပြီးတော့အစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တဲ့ရွာလည်းဖြစ်ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
คุสับอีตันวาริกุเดนสับอีตัวมาบาครีนีบีทิโมโซชิปะจันเซมิเบียนเดเนียมาจันชินิเกเรสิกังซีตะพวยกาสิตาเรเยยุลองเรกุครีนีอมูดามะกากวยเยตะ KNDF กาเมียนมุตินจูปิเกบาริอะเทนไซพิสินโกกานาราวดีไทม์ตะเทนฐานะกามอลีเมียสุซีทาบาริดีเยปายตวยနေမြင့်ရှိလျေးတွေလုတ်ပြီးကြယ်ရှိနေတဲ့စစ်ကောင်စီတပ်ရဲ့ရုပ်အလောင်းတချို့ကိုမြင်မြုပ်တချို့ပေးခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီဟာတည်ဆုံသွားတဲ့သူတို့ရဲ့တပ်သားရုပ်အလောင်းတွေကိုပြန်လည်ကောက်ယူလို့မရှိပဲလက်နက်တွေကိုသာပြန်လည်ယူဆောင်သွားကြတယ်လို့ KNDF ကပြောပါရယ်အဲလိုကြယ်ရှိနေတဲ့ရုပ်အလောင်းတွေကို KNDF ကမရှိတချို့ပေးခဲ့တာဖြစ်တယ်လို့ Greeny မျိုးသားများကာကွယ်ရေးတပ် KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါရယ်တပ်ပွဲပြင်းထန်ဖြစ်ခဲ့တဲ့နေရာတွေပေါ့လာပေါင်းများစွာကြာပေါ့ဆိုတော့အဲ့လိုနေရာတွေမှာစစ်ကောင်စီရဲ့တည်ဆုံတဲ့အလောင်းတွေတော့အများကြီးပဲเนาะအများကြီးပဲဒါပေမဲ့တချို့အလောင်းတွေကတော့ဘယ်လိုပြောမလဲမရှိတော့ပေါ့เนาะမရှိတော့ကျွန်တော်တို့အဲ့ကလေးကတိုက်ပွဲထဲမှာပဲဘယ်လိုပြောမလဲဟိုမီရှိုးပြလိုက်တာမျိုးတွေရှိတယ်ဒါမှမဟုတ်ရင်ဒီလိုမျိုးတူတူပျောက်သွားတာမျိုးတွေရှိတယ်ဆိုတော့အဲ့ဒီနေရာမှာအခုဆိုလို့ရှိရင်ဒါတိုက်ပွဲလည်းနည်းနည်းပြန်ငြိမ်တဲ့အချိန်မှာကျွန်တော်တို့ဘယ်လိုပြောရှင်းလင်းရေးပြန်လောက်တော့ပေါ့เนาะရှင်းလင်းပြန်လောက်တဲ့အခါမှာဒီခုကျွန်တော်တို့ကောက်ယူလို့ရသေးတဲ့အလောင်းတွေပေါ့စစ်ကောင်စီရဲ့အလောင်းတချို့ကျန်တယ်ဆိုတော့အဲ့ဒါတွေကိုတော့ကျွန်တော်တို့ကတူတူတူလောက်ပြရတော့မဟုတ်ကျွန်တော်တို့လောက်ကျွန်တော်လောက်လောက်တာပေါ့နော်ဆိုတော့ကိုလောက်ကိုသွားလောက်ရင်းနဲ့အဲ့လိုမျိုးစစ်ကောင်စီရဲ့အလောင်းတွေးတဲ့အခါမှာကျွန်တော်ဒီလောင်းတွေတော့ကျွန်တော်တို့မြုပ်ပြလို့ရသေးတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ဘယ်ပြောမလဲသူ့ကိုမြုပ်ပြလိုက်တဲ့ပုံစံမျိုးပါပဲလက်ရှိ Greeny Bee နဲ့ Demon ဆိုရှစ်ဖက်ချမ်းမှာတော့စစ်ကောင်စီနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခြင်းမရှိပဲလက်တလုံးမှာညှိနေတယ်လို့သူကဆက်ပြောပါတယ်လက်ရှိဒီမော့ဆိုရှစ်ပတ်ချမ်းမှာကတော့လောလောဆယ်မှာတိုက်ပွဲလေးနည်းနည်းပြန်ငြိမ်နေပါတော့เนาะဆိုရဖန်ရခါပေါ့ဆိုကြိုကြာကြိုကြာတိုက်ပွဲဖြစ်တာမျိုးပဲရှိတယ်ထိတွေ့မှုပေါ့အနေငယ်ပေါ့เนาะအတမျိုးဖြစ်တာမျိုးပဲရှိတယ်လက်တလုံးမှာတော့တိုက်ပွဲလေးငြိမ်နေပေါ့ Greeny Bee နဲ့ဒီမော့ဆိုမျိုးနဲ့ရှစ်ဖက်ချမ်းကိုပြီးခဲ့တဲ့2023မတ်လပထမပတ်ကလေးကစစ်ကောင်စီဟာစစ်အင်အားအလုံးအရင်းနဲ့ဝေရောက်လာပြီးဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့နေ့စဉ်နှီးပါထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်တရုတ်နယ်စပ်ကမူဆယ်မြို့မှာတရက်ထဲထိတွေ့တိုက်ပွဲနှစ်နေရဖြစ်ပွားခဲ့ပါတယ်တိုက်ပွဲထဲအနီးအနားမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ဒေသခံတွေကစိုးရိမ်နေကြပါတယ်အသေးစိတ်အခြေအနေကိုရှမ်းတန်တော်စင်ဝိုင်းတော်သူနန်းဆိုင်ဖူးကတင်ဆက်ထားပါတယ်မူဆယ်မြို့နယ်ဆယ်လမ်းကျေးရွာအုပ်စုကလွိုက်သိမ်းမုံတောင်ခြေနားမှာမနေ့မနေ့ပိုင်းကအာနာဒိုင်းစစ်ကောင်စီတပ်နဲ့တအောင်းပလောင်အမျိုးသားလူမျိုးရေးတပ်မတော် TRLA တို့တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကမူဆယ်မြို့ထဲကနေလက်နက်ကြီးတွေနဲ့ပစ်ကူတဲ့အပြင်မလတ်မကမ်းမှရှိတဲ့ဆူတောင်းတောင်နာကတပ်စခန်းကနေလည်းလက်နက်ကြီးတွေနဲ့ပစ်ကူခဲ့တယ်လို့ဒေတာခန့်တွေကရှင်းစကားနဲ့အခုလိုပြောဆိုထားပါတယ်။တော်လည်းတဲ့ဟာဟာလည်းညနေချိန်မှာပဲဘလုံးလည်းကျွန်တော်မူဆယ်မြို့ပေါ်မှာလက်နက်ကြီးဖြစ်တဲ့အတန်တွေ16ကျင်းလောက်ကြာရတယ်။တရားတလောက်တော့မူဆယ်မြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ကလွယ်တေမုံဖက်ကိုလက်နက်ကြီးတွေပစ်ကူနေတာ။မူဆယ်မြို့ထဲမှာအတန်ကတော့ကျဲတယ်။တိုက်ပွဲဖြစ်ပွားရာဆေလန့်အုပ်စုနဲ့မူဆယ်မြို့ဟာဆိုရင်ခုနှစ်မိုင်နီးပါးတာကွာဝေးတယ်လို့ဒေတာခန့်တွေကဆက်ပြောပါတယ်။ဒါအပြင်အော်ကုတ်လ၂ရက်နေ့နနက်ပိုင်းမှာလည်းမူဆယ်မြို့နယ်တုံခန့်ကျေးရွာအုပ်စုမှာရှိတဲ့အထက်တုံခန့်နဲ့အောက်တုံခန့်ရွာအကြားကျင်းစံကြောလမ်းခွဲအနီးမှာနှစ်ဖက်ပစ်ခတ်တံတွေထွက်ပေါ်လာတယ်လို့သိရပါတယ်။အဲ့ဒီကျင်းစံကြောလမ်းခွဲအနီးပစ်ခတ်မှုမှာလက်နက်ကြီးလက်နက်ငယ်အတံတွေကြားရပြီးတော့လူနေချင်းရွာအတွင်းကိုလည်းလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တယ်လို့ဒေတာခန့်တွေကရှမ်းစကားနဲ့အခုလိုစက်ပြောဆိုထားပါတယ်။ဘာဒီတုံခန်းနဲ့တုံခန်းတဲ့ကျင်းစံကလည်းစည်းကမ်းနဲ့ပဲအဖွဲတွေပြစ်ကြတာလည်းတော့မတည်ရဘူးဒါပေမဲ့ပြစ်ခတ်မှုကတော့တော်တော်ကျန်းတယ်အောင်တုံခန့်ထဲကလည်းလက်နက်ကြီးချက်ခွဲတာရှိတယ်လို့တည်ရတယ်ထိခိုက်ပျက်စီးမှုကတော့အတိအကျမတည်ရသေးဘူးအာလာဒိုင်းစကောက်စီတပ်ဖွဲ့နဲ့တောင်ပလောင် TNLA တပ်ဖွဲ့တို့ဟာဆိုရင်ပြီးခဲ့တဲ့ဇွန်လ23ရက်နေ့ကနေစပြီးတော့မူဆယ်မြို့အတွင်းထိတွေ့တိုက်ပွဲပြင်းထန်လာခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့လူငယ်ခွင့်မှာအေအေတန်တရားနဲ့ဖမ်းဆီးတရားဆွဲဆိုခံထားသူ61ယောက်လွတ်မြောက်လာပါတယ်။အသေးစိတ်ကိုနရင်ဂျရာအေးမြက်ခိုင်ကစူးစီးထားပါတယ်။စစ်ကောင်စီကတိုင်းရင်းသားလက်နက်ကင်အဖွဲ့တွေနဲ့ဆက်ဆက်သူ82ဦးရဲ့တရားရုံးစစ်ဆေးနေစဉ်အမှုတွေကိုပိတ်သိမ်းပြီးတော့လူငယ်ချမ်းသာကွင်ပေးလိုက်ရမှာရခိုင်တပ်တော် EA နဲ့ဆက်ဆက်တဲ့ဆိုပြီးအမှုရင်ဆိုင်နေရသူ62ဦးပါဝင်တယ်လို့သိရပါတယ်။လွတ်လာသူ62ဦးအထက်မှာစစ်တွေက12ဦး
จ้าผิวกาเซอูตันเวกาเซชาอูบูดีดองกาโกอูเจ้าดอกกาหนูดองกอกกาตงอูมังดอกกาเลอูเนแอนกางาอูโรผิดเตโลรคายเปียเนสิกาวซีกาทุบเปียนทาวาเรအခုလိုစစ်ကောင်စီကဘာသာရေးအကြောင်းပြပြီးတော့မတရားဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးပြီးနာမည်ကောင်းယူရှင်နေတာဖြစ်တယ်လို့ရခိုင်နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဦးမြတ်ထွန်းကပြောပါရယ်။ရပ်ပေစလစ်ပီကောင်အဖွဲ့အခုဖမ်းဆီးထားတော့စီးဆုံးနေမြင့်ရယ်။အဲဥပဒေရမဟုတ်တည်ဖမ်းဆီးမှုတွေကများနေမြန်နေတာဆိုတော့ဒီကိုရှင်ဘုံမှုတွေဖိုက်ခင်းနေတာအခုအင်ချောင်းရယ်စစ်ပေစလစ်ပီကောင်အဖွဲ့နဲ့မြင့်ရယ်ဥပဒေကိုနေမြင့်ရယ်မြန်မာတိုက်ကောင်ကလေသာလိုက်နာရေးဆိုရင်ပုံစံမျိုးကိုမလို့ရေနဲ့ရတဲ့နည်းနည်းကြီးနောက်လောက်ကိုလည်းတော့အေးပြန်ရင်ကြည့်လို့တော့ဒီလိုပြည်သူချောင်းရလို့ပေါ်ချောင်းသူတို့အထဲမှာမတရားအသင်ဆက်သွယ်မှုဥပဒေပုံမှ68/68အပါအဝင်နိုင်ငံတော်စုပူလှုံ့ဆော်မှုဆိုင်ရာဥပဒေပုံမှ905ကာကြီနဲ့တရားရင်ဆိုင်နေရသူတွေလည်းပါဝင်တယ်လို့နရင်းစရာသတင်းဌာနကစုံစမ်းသိရှိရပါတယ်စစ်ကောင်စီကဩဂတ်လ1ရက်နေ့မှာတရတိုင်ငံလုံးကပြည်ထောင်ရှောင်မဲ့ခံထားရသူအကျဉ်းသားအကျဉ်းသူ9,949ဦးတို့ကိုပြည်ထောင်ရှော့ပေါ်ပြီးတော့ပြည်ထောင်လုံခြုံရေးခဏပြုခဲ့တာဖြစ်ပါတယ်။ဒါအပြင်နိုင်ငံတော်သမ္မတဟောင်းဦးဝင်းမြင့်နဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံဟောင်းဒေါက်အောင်ဆန်းစုကြည်တို့ကိုလည်းပြည်ထောင်တွေကရှော့ပေါ်တက်တာခွင့်ပြုခဲ့ပါတယ်။အလားတူပဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့ဝင်22ဦးကိုလည်းလူညင်းရှင်းတာခွင့်ပြုခဲ့ပြီးနိုင်ငံခြားသောအကျဉ်းသားအကျဉ်းသူ125ဦးကိုလည်းပြည်တံလူညင်းခွင့်ပြုခဲ့ပြီးတော့ပြည်နေနံပေးခဲ့တယ်လို့ထုတ်ပြန်ထားပါရှင်။ချင်းပြည်နယ်မှာမိုခါဆိုင်ကလုန်းမုန်တိုင်းဝင်ရောက်တက်ခတ်ပြီး3လအကြာအထိကူညီထောက်ပံ့မှုတွေအပြည့်အဝမရသေးတာကြောင့်ပျက်စီးဆုံးရှုံးမှုအများဆုံးမြို့နယ်တွေမှာနေအိမ်တွေပြုပြင်တည်ဆောက်ဖို့အိမ်ဆောက်ပစ္စည်းတွေလိုအပ်နေကြပါတယ်။ဒီကြောင်အပြည့်စုံကိုခေါနုတုံသတင်းဌာနက Saliver Corp ကသတင်းပေးပို့ထားပါရယ်နိုင်ငံတကာနဲ့ပြည်တွင်းအလူရှင်တွေရဲ့ကူညီထောက်ပံ့မှုတွေမရရှိတာအပြင်စစ်ကောင်စီရဲ့နေမည်ပိတ်ဆို့ကန့်သတ်မှုတွေကြောင့်အဲ့ဒီမျိုးနယ်တွေကမုန်တိုင်းနိုင်တဲ့ပြည်သူတွေအကူအညီရရှိဖို့ပုံမခက်ခဲသွားစေတယ်လို့ဂျာကာလာချင်းအမျိုးသားအတိုင်းမင်္ဂလာကောင်စီအဖွဲ့ဝင် Slime မင်းညိုကပြောပါရယ်အဓိကတော့ရမုံငွေခက်ခဲအဓိကတော့ဒီလူသားစာနာပံပိုးမှုဒီနိုင်ငံတကာ NGO ဖွဲ့စည်းတွေ NGO ဖွဲ့စည်းတွေကလွတ်လွတ်လပ်လပ်တွာလာခွင့်မရှိတဲ့အပိုင်းတွေမှာများစွာကျွန်တော်တို့ဒုက္ခရောက်တယ်လို့ကျွန်တော်မြင်ပါတယ်လို့အတမန်ချင်းနေမဖြစ်တဲ့အတွက်စေရေးကာလဖြစ်တဲ့အတွက်ကျွန်တော်တို့ဒီတော်လှန်ရေးကာလအစိုးရဟာလည်းပဲလောလောဆယ်ဒီရမုံတွေခက်ခဲရပံပိုးမှုအပိုင်းတွေမှာတော်တော်လေးဖြန့်ကျက်ဆောင်ရွက်ရတဲ့အပိုင်းတွေမှာခက်ခဲရှိတယ်ဆိုတဲ့အကြောင်းပဲကျွန်တော်ပြောချင်ပါတယ်မေလာ14ရက်ကရခိုင်ပြည်နယ်ကနေစတင်ဝင်ရောက်ခဲ့တဲ့စူပါဆိုက်ကလုန်းမုန်တိုင်းမိုခါဟာရှင်းပြည်နယ်ထဲကသွန်ဆန်မြို့နယ်မှာလွဲလို့ကျန်တဲ့မြို့နယ်၈ခုစလုံးကိုဝင်ရောက်တိုက်ခတ်ခဲ့ပါတယ်။မိုခါမုန်တိုင်းကြောင့်အဲ့ဒီရှင်းမြို့နယ်မှာနေအိမ် 2,900 ကျော်ဘာသာရေးအဆောက်အုံ100ကျော်စတင်ကျောင်း185ကျောင်းကျန်းမာရေးအခြေခံအဆောက်အုံ12လုံးစပကြီး160နီးပါးအပါအဝင်စုစုပေါင်းအခြေခံအဆောက်အုံ3,300ကျော်ပစ္စည်းဆုံးရှုံးခဲ့တယ်လို့ဂျာကာလာချင်းမြို့သားအတိုင်းမင်္ဂကောင်စီ ICSCC ကထုတ်ပြန်ကြေထုတ်ထားပါတယ်မောခကြောင့်ပစ္စည်းဆုံးရှုံးမှုအများဆုံးဖြစ်တဲ့မတူပီမြို့နယ်အပါအဝင်ကျန်းမြို့နယ်နဲ့ကြေးရွာတွေဟာကိုတူကိုထစနစ်နဲ့နေအိမ်တွေစစ်ချောင်းစခန်းတွေကိုပြန်လည်တည်ဆောက်နေရပြီးအခြေခံဆောက်လုပ်ရေးပစ္စည်းတွေလိုအပ်နေတယ်လို့မတူပီမြို့ဗီဒီအိုရှိုးရဲ့အဖွဲ့ဝင်နဲ့ကဲဆဲရဲ့အစ်တင့်မှဒေါ်လာမေကပြောပါတယ်တလဲဝယ်လို့မရပြင်တဲ့ဝယ်လို့မရဖြစ်ပါလေပြတော့မှမြို့ပေါ်လဲတက်ခွင့်မရှိတော့တန်ချောင်းတော်ဝယ်မရတော့ဒီဖက်ချမ်းပဲဝယ်ကြတာဆိုတော့လေဘယ်တော့ကြည့်တော့ရမလဲတဲအင်္ဂလိပ်ပဲထိုးကြမှာဆရာပြတော့မှဝါတွေလဲတံပေါ်ဒီတာတီးတဲ့တိုင်းပဲဒီချင်းကမိုးလေဝါကယူလို့လည်းခင်ပြေမှာမဟုတ်ဘူးတော်တော်လေးတော့ဒုက္ခရောက်ကြမှာစပစီပြစ်တယ်လူလည်းအများကြီးပါတော့စားစားတော့ကြီးတော့မှတော်တော်လေးခက်ခဲတယ်လို့ကျွန်မကြားတယ်အဲ့ဒီဆန်တွေလည်းခက်ခဲမယ်ပြတော့မှဆန်တွေကရွာထဲကရှိတဲ့လူတွေဟာကိုပဲကိုဆက်စားစနစ်နဲ့လုပ်နေကြတာဆိုတော့လေစီစားနဲ့ပြီးကစားအုံခက်ခဲမှာဝယ်ဖို့ပြုဖို့ကမိုးခါမိုးတိုင်းတိုက်ခတ်ပြီး၃လနီးပါးရှိလာပြီမယ်မုန်တိုင်းတန်တဲ့ပြည်သူတို့ဟာနေအိမ်တွေမပြုပြင်နိုင်သေးတဲ့အတွက်ပစ္စည်းမှုနယ်ပါတဲ့ဘုန်းကြီးကျောင်းနဲ့စာတင်ကျောင်းတို့မှာခိုးလုံနေကြရတယ်လို့ပြောရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။